ဒါတပည့်တော်တို့နာမည်လေးသိကြပါရဲ့ဗျာနာမည်ဒါမှမဟုတ်ပါဠိလိုလားဘာလားလည်းမသိဘူးဘာလို့လဲမသိဘူးဘုန်းကြီးဝတ်တော်ဘုန်းကြီးဝတ်တော်ဘုန်းကြီးဝတ်တော်တေချာတင်မတန်နာလည်းမယ်ဘုမဝိသောတိမဲ့ဘုန်းကြီးတော်မဲ့ဆိုတော့ဘယ်လိုဟာလဲကိုယ်မသိတော့ဘယ်နဲ့လုံးပြောမလဲနောက်တစ်ခုအရှင်ဗျာတပည့်တော်တို့နောက်တစ်ခုရှိပါသေးတယ်ဗျာအဲ့ဒီတကယ်လို့ဒီသာသနာကျိုးတွေဝင်ပြီးလောက်ကြတဲ့အခါကြလို့ရှိရင်တခါတလေကြတော့ဟိုမျိုးစုံရှိတာပေါ့နော်မွေးမြူလွယ်သူရှိတယ်မွေးမြူကခက်တဲ့လူတွေရှိပါတယ်အဲ့တော့မွေးမြူကခက်တဲ့လူတွေနဲ့အလုပ်လုပ်ရတဲ့ခါကျတော့တပည့်တော်တို့မှာစိတ်ချမ်းသာခြင်းစိတ်ဆွေးအဲ့ဒါတွေရှိတယ်ဗျာဒီနေရာမှာဝတ်ဝင်နေပေါ်တယ်ပြောတယ်နော်ဝတ်ဝင်ရေးလေးခြုံထားဝတ်ဝင်ရေးခြုံထားဒါမှမရဘူးဆိုရင်ဆင်းရဲဖြစ်ဖြစ်ခြုံထားဒါပဲရှင်းပြပြောတဲ့အတိုင်းပဲတပည့်တော်ဟိုတနေ့ကလိတ်ဥပမာလိုပဲတပည့်တော်တို့အကုန်လုံးသွင်းထားတာပဲဗျာအကုန်လုံးသွင်းထားလို့ပြန်ရင်လေဒီလောက်ကမလုပ်ဖြစ်တော့ဘူးမဟုတ်ဘူးဒီကံကြီးခုနကလောမဟန္တစရိယပဲဘုရားအလောင်းဥပက္ခပါရမထာနေရတယ်ဒါခဏကြီးရှိအောင်တက်တက်လိတ်ကျင့်ရတယ်မလိတ်ကျင့်လို့မရဘူးဥပက္ခအရာမှာစိတ်ကိုညင်အောင်ထားပေးရတယ်ဘုန်းကြီးတို့လည်းတပည့်တော်ဗောဒီကံကြီးဘုန်းကြီးကဥမာဖောင်းမှာဆိုလို့ရှိရင်ပိဋက900ဆရာကနှစ်စဉ်ရှိနေတယ်ခုလိုຫນွေရတယ်ကြလို့ရှိရင်ကျောင်းပရိသတ်ဒီမှာပရိသတ်1800လောက်ထိရှိတာအဲ့ဒါတွေကိုကျောင်းကကြွေးထားရတာသဘောပြောပါတယ်နော်ဘလို့ခက်ခဲမယ်ဆိုတော့ဒီကံကြီးကအမျိုးသမီးတွေနဲ့ပေါင်းဖုံးနေတော့သိမှာပဲအမျိုးသမီးပါဇက်ကဘယ်လိုဆိုတာဝါအောင်လဲစားသေးတယ်ပြောချင်တာလဲပြောတော့ကျောင်းမဝေယဝိဇ္ဇာလှုပ်ဖို့ကြတော့သူကမလှုပ်ချင်မြန်မခက်ဖို့ကဘလို့အထိဆိုးလဲဆိုလို့ချင်းဘုန်းကြီးခဏခဏဆင်းပြောတယ်မဟုတ်ဘူးတိလရှင်ဆိုတာကမိမိတဲ့ပုံပြီးတိလရှင်ပါတယ်ကိုကလာပြီးတရားအထုတ်တယ်တိလရှင်တွေကမိမိခြေသွုံဘုံကိုတပြက်စီလှည့်ပေးရတယ်ခြေသွုံဘုံဝတ်တွေကိုလျှော်ပေးရတယ်ဒါမတော်ဘူးဒီလိုမိမိနဲ့တိလရှိတဲ့ပုံကိုဒီကမိမိရဲ့ဝေယဝိဇ္ဇာကိုလုပ်ပင်နေရတယ်ဆိုရင်ဒါကမြင့်မြတ်တဲ့ပုံကိုနှိမ့်ချထားတယ်သူတို့မိမိတန္တရာခီးမှာနှိမ့်ချဖို့အကြောင်းကြီးဖြစ်တယ်ဆိုတာကိုသဘောပေါက်အောင်တော်ပြောယူပါတယ်ပြောယူတော့မှအဲ့ဒါဒီဓမ္မယုံအတက်စင်းမှာရှိတဲ့အဝကလေးတွေခြေသွုံဘုံလေးတွေသူတို့တန်ရှင်းရေးလုပ်ပေးတယ်။ဒါပေမဲ့အရင်ရှင်းနှမ်းမှာကဲ့ရဲ့စံကြောင်းရှိတယ်။စံကြောင်းနဲ့မှညစ်ပန်းနေတယ်အဲ့တော့တခါဘယ်လူမှတခါဆင်းပြီးတော့တန်ရှင်းမလုပ်ဘူး။တစ်နှစ်လုံးလုံးဘုန်းကြီးကြည့်စံကြည့်တယ်တစ်နှစ်လုံးလုံးဘယ်လူမှမလုပ်ကြဘူး။ဘုန်းကြီးလည်းအကုန်လုံးမတတ်နိုင်ဘူး။မတတ်နိုင်တော့ဘာလုပ်ရလဲ။ဥပက္ခာစင်ကဒါကုသိုလ်လိုချင်တယ်ဆိုရင်ဒီစိတ်ကိုမွေးရတယ်။အဲ့ဒီဥစ္စာခန္ဓာရင်ရှိအောင်တက်တက်လေးချင်းခုနကဘုရားအလုံးကြီးဒီရွာမှာညင်မနေမဆက်ရမဲ့လူမရှိဘူးဆိုရင်မနေတော့ဘူးတခြားရွာကြောင်းလိုက်တယ်။ညင်မလေးဆက်ရမဲ့လူရှိရင်အဲ့ဒီမှာကြာကြာကြီးကိုနေတယ်။ကြာကြာကြီးနေပြီးတော့မိမိစိတ်ဓာတ်ကိုအလဲကောင်းဥပက္ခမှာငြိမ်နေအောင်ကိုထိန်းထားတယ်။ဘလောက်ကောင်းလဲ။အော်ဒါကုသိုလ်ရဖို့အခွင့်အရေးယူရတာ။ဒီနေရာမှာကိုကအခွင့်အရေးယူတတ်ကြမယ်ဆိုရင်ကုသိုလ်တရားတွေယူမယ်။ဟဲ့ကုသိုလ်ကမယူတတ်ရင်တော့မရပါဘူး။လက်တည်ဖြစ်တယ်ဖြစ်တယ်ဘာလို့ဖြစ်လဲ။ကောင်းမှုကုသိုလ်ပြုဖို့ပဲ။ဒါပေမဲ့ကောင်းမှုကုသိုလ်ပြုဖို့မဟုတ်ဘူး။တားမြတ်လုပ်ကြဖို့ဆိုတော့ဒီဥစ္စာကကုသိုလ်ရဖို့အတော်လေးခက်သွားတယ်။ဘာမှလူကြည့်တာကုသိုလ်မရဘူး။ဘုန်းကြီးမဆိုးလို့ဘူးနော်။သို့တော့ခုလိုစူပေါင်းပြီးနေထိုင်တဲ့နေရာလေးတွေမှာကုသိုလ်ဆိုတာယူတတ်လို့ရှိရင်ရပါတယ်။မယူတတ်ရင်လည်းမရဘူး။ဥပမာကိုကဒီမှာလာတရားနာတယ်။ဟိုဘာလဲဟိုဒီရေပလင်းနေ။တောက်ပြီးဒီခေါ်အောင်မှာပဲပြစ်ချောက်ခဲ့။ဘယ်နဲ့တော့ဒါပေမဲ့ဥပက္ခံထားနိုင်အရာကိုလိုက်သိရတယ်။ဒါမျိုးကိုကုသိုလ်ရအောင်ယူရတယ်။သို့တော့ထားတာမကောင်းဘူး။ဘာဖြစ်လဲသူစိတ်ထားကိုကနားလည်သွားပြီ။ဟောဒီပုဂ္ဂိုလ်ကစိတ်ထားမချူစင်ဘူးဆိုတာကိုဘေးကအကဲခတ်လို့ရတယ်။ဒီစိတ်ထားမချူစင်တဲ့ပုဂ္ဂိုလ်ကသူ့မကောင်းတဲ့အကျိုးသူရတော့မယ်။ဒါကြောင့်ကုလိုနေရာလေးဒီမှာမိပြီးတော့တန်ရှင်းရေးတွေဘာတွေဆိုတာကဝိုင်းပြီးဆောင်ရွက်ကြမှာဖြစ်မှာ။ဒကာကြီးအိမ်လည်းမဟုတ်ဘူး၊ဒကမကြီးအိမ်လည်းမဟုတ်ဘူး၊ဘလူအိမ်မှမဟုတ်ဘူး။အားလုံးကလာပြီးတရားနာတယ်တရားနာတဲ့ပုဂ္ဂိုလ်အားလုံးကတို့တောင်းအောင်တို့ဆောင်ရွက်မယ်ဒီလိုစိတ်ထားရှိရင်ကုသိုလ်တရားကဖြစ်ပါအဲ့ဒီလိုစိတ်ထားမရှိဘဲနဲ့အမိုက်တရိုက်လည်းပြစ်ထားပကြတာပဲပလင်းတွေလည်းပြစ်ထားပကြတာပဲလှုပ်ချင်တာလှုပ်ပြီးထပ်ပြီးထပြန်သွားတယ်လှည့်လည်းမကြည့်ဘူးဆိုရင်တော့ဒါကုသိုလ်ကမယူတတ်တဲ့သဘောဖြစ်နေတယ်ဒါကြောင့်နေရာတကာမှာကုသိုလ်ယူထားရင်လည်းကုသိုလ်တွေကအများကြီးရပါတယ်နော်အဲ့ဒီလိုဝေယဝိဇ္ဇလှုပ်တဲ့အခါမှာလည်းဣဒံမေပုံညာနိဗ္ဗာန်သပစ္စယဟောတုလှုပ်ပါနိဗ္ဗာန်ကိုအထောက်ပံ့ပေးနိုင်ပါတယ်ဒီလိုဝေယဝိဇ္ဇကုသိုလ်ရရတယ်နော်ဒီကကုသိုလ်ဆိုလိုက်တဲ့စကားပြောဖြစ်ပါဗျာပြောဖြစ်တော့ဆရာတော်အကြောင်းပေါင်းများစွာဟိုထူထောင်လာခဲ့တယ်ပေါ့နော်
ရှာတော့မှာလည်းတုတ်တန်နေအများကြီးရှိပါတယ်ပြောပါတယ်အဲ့ဒါအဲ့ဒီပဲတုတ်တန်နေအများကြီးပါဆရာတော့ဘာတွေ့ကြုံမှာပို့ပြီးတော့ဒီမှာသာသနာပြုတဲ့သူတွေအတွက်ကဘာတွေရှိတယ်ဆိုတော့ဩဝါဒကြီးပါရမီပဲခန္ဒီအခုနကထာကြောင့်ဒီလောမဟန္တာဆရာကိုဘုန်းကြီးဒီထက်မှာထည့်ထားတာပါခန္ဒီပါရမီကတည့်အရေးကြီးတယ်ခန္ဒီပါရမီမရှိလို့ဒေါသတွေဖြစ်နေလို့ဒီဒေါသကြောင့်ရောက်လျာပေါ်မှာမိမိကဒေါသကြီ
ဥပရိသမ္ပတိနဲ့ပြည့်စုံမှာကျိုးနေတဲ့ကံနေတဲ့ပဲ့နေတဲ့ရွက်နေတဲ့အဲ့လိုပုဂ္ဂိုလ်ဘလူမှတည်းအေးမဆိုင်ပါဘူးဥပရိသမ္ပတိနဲ့ပြည့်စုံနေတဲ့အချိန်ခါမှာမိမိကစိတ်နဲ့ဥစ္စာလည်းပေါ်များရင်ပါဖြစ်လေခုနဝန်တေပတ္တန်တိသနာခုံရှိတဲ့လူတွေကိုပြည့်တဲ့မှာထိုင်နေခုံရှိတဲ့လူကိုပဲလူတွေကမြင်တယ်ဟောခုံမရှိတဲ့ငမွေးကြတော့ဘလူမှဖလက်တောင်မကြည့်ဘူးဘာဖြစ်လို့
မလိကမိပြားလို့လို့နော်တဖက်ကဒေါသလည်းမကြည့်ဘူးတဖက်ကလည်းကိုယ်ကဌာနအမျိုးမျိုးပြုခဲ့တယ်တဖက်ကလည်းသူတို့ဘာတွေရဲ့မြင့်မြတ်နေတဲ့ဂုဏ်သိစိတ်ကိုမြို့သူဆောင်းလုံးတဲ့အချိန်ကနည်းနည်းမှမရှိခဲ့ဘူးဒီလိုကံတွေကိုထူထောင်ခဲ့လို့ရှိရင်ဖြစ်လျာဘောမှာမိမိကယုံစင်လှမယ်ချမ်းသာကြွားရတဲ့ပုဂ္ဂိုလ်ဖြစ်မယ်မိမိကိုဝန်းဝန်းလဲပြီးတော့ပြည့်စုံမဲ့ဆောင်းဆောင်မဲ့
ကောင်းတယ်လို့ဘုန်းကြီးမဆိုလို့ဘူးเนาะဒါပေမဲ့ဖြစ်ချင်းနဲ့ဆိုရင်ဒီလုပ်ငန်းတွေကိုဖျက်ရှင်ကနိဗ္ဗာန်ထိတာပါတဖက်ကလည်းအတိတော့ပေးထားပါတယ်မစင်ဟူသမျှတဲ့နိဂဘယ်ဖြစ်ချင်းဖြစ်ပါစေရွန်ရှာဆက်ဆုပ်ဘွယ်သဘောတရားအေကန်ရှိတယ်လို့ဘဝဟူသမျှတဲ့နိဂဘယ်ဖြစ်ချင်းဖြစ်ပါစေမိတိဘဝကိုမြတ်ငါဖျက်မချိမမှာဘူးဆိုတဲ့အတိတ်ကတတိပေးထားပါတယ်เนาะ ဒါကြောင့်အကောင်းဆုံးကတော့နိဗ္ဗာန်ကိုရည်ရွယ်ပြီးတော့ကိုယ်စွမ်းနိုင်တယ်လို့ဝေယဝိသလုတာတဲ့ကိုယ့်အကိုယ်အိမ်မှာစာဖတ်တရားကျင့်တာဘုရားပို့ပြီးကောင်းပါလေဗျာခொနေကအကောင်းဆုံးကတော့ခေါင်းမှာမီးလောင်နေတဲ့ပုဂ္ဂိုလ်ကခေါင်းလောင်နေမီးတော့မငြိမ့်တဲ့အောင်အဲတက်ကရတိတိငရမီးငြိမ့်အောင်တာအကျင့်ကျိုးစားပါစေဖျားကတိုက်တွန်းထားတယ်တိုက်တွန်းထားတော့နိမ္မနမှာကိုယ်ကတက်ကရတိတိငရမ
ကျလို့ဆိုရင်တော့ဒါဘယ်မှာရှုရှုကောင်းပါလဲအိမ်မှာရှုလည်းကောင်းတယ်ကျောင်းမှာရှုလည်းကောင်းတယ်ရိတ်သားသွားရှုလည်းကောင်းပါလဲအဲ့ဒီလိုမရှုတတ်ဘူးဆိုရင်တော့ရှုတတ်အောင်ဆရာသမားတွေထာမှာချင့်ကပ်ပြီးတော့လေ့လာတာကောင်းပါလဲနော်မှန်ပါပါရှင်ဗျာဒီအမေကမှာသူတို့ဟော့စပိုက်ခေါ်တယ်ဆီကနီးလူတွေကိုဆီကနီးလူတွေကိုသူတို့ဟိုပေါ့နော်ဟိုလုတ်တဲ့ဘယ်လိုကောင်းမလဲဆာဗစ်ပေးတဲ့လု
ရှိအောင်မလုပ်ကြတာပဲတော်တော်ဒီဥစ္စာကဒီလိုပဲအဲ့ဒီဟာကတော့စိတ်မချတဲ့လုပ်ငန်းမှာတကယ်ကြီးတွေတည်တဲ့လူတွေမြင်ဖို့ကြောက်ပါလိမ့်မယ်တချို့သတိမရှိတော့ဘူးအဲ့ဒီသတိမရှိတဲ့ပုဂ္ဂိုလ်ကအဲ့ဒီ service လုပ်တာလေးကိုမျှော်ပြီးတော့သိမဲတော့မကြနဲ့ကိုကမေ့မျှော်နေသူလောက်တာဘာမှမသိတော့ဘူးဟုတ်တယ်မလားအဲ့ဒါကြောင့်ကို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 အကူတိတ်တဲ့တရားတစ်ခုရအောင်မသေးခင်မှာကြိုးစားပါဒါအကောင်းဆုံးပဲနော်ဒီမှာရှင်ဘုရားဒီတပည့်တော်တကယ်ချင်းအခုတပည့်တော်ရောတင်နန်းလုပ်ခဲ့တဲ့အတွက်ကြောင့်မူလာလာပြီးမေးကြပါတယ်ရှင်ဘုရားလည်းဒီမှာတရားထိုင်ခြင်းကြပါတယ်လို့ပြောကြပါတယ်အဲ့တော့ရှင်ဘုရားဘယ်တော်များတပည့်တော်တို့နဲ့အတူတင်ကြားပြသပြီးတကယ်ဘာဝနာကျင့်တဲ့အချင်းတစ်ခုတင်နန်းတစ်ခုဘယ်တော်များလုပ်ပြီးနိုင်မလဲဒီဆိုအားလုံးကတော့တောင်းဆိုနေကြပါတယ်ဗျာဟုတ်ကဲ့လားအလုံးတော်ဆုံးအဲ့တော့မျိုးထောင်ကြဟိုကနဲ့ထောင်ပြတာပဲဘယ်နှယောက်တက်ကြတော့ဟိုမှာကိုရိုနေနဲ့ကိုရိုနေနဲ့တက်ပြင်ပြတော့နေရာရှိမှဖြစ်မှာပဲနေရာမရှိဘယ်နဲ့လုပ်မလဲဒါကတပည့်တော်ကိုကြိုးစားပါမယ်ဗျာဟိုမှာကိုရိုနေနဲ့တက်ပြင်တော့ကဲဘာမေးကြအောင်မလဲဟ
바필로 시부한테 미친이야. 배양아, 네 반도 아마 병원이라 바필로 니 시부한테 미친이야. 별로? ဒီလိုရှိပါတယ်ဘုန်းကြီးတို့ဝိပဿနာဉာဏ်နဲ့တွေ့တာကတော့များသောအားဖြင့်ချင်းသေးတာများပါတယ်ချင်းသေးတယ်ဆိုတာကသူကဝိပဿနာဉာဏ်ကဒီဘဝမှာသူကအောင်မြင်နေပြီအောင်မြင်ပြီဝိပဿနာဉာဏ်နဲ့ကိုရှုံ့နှိုင်းတဲ့ပုဂ္ဂိုလ်ကဒီဘဝမှာအသေးရမြန်ဆိုကြပါစို့သောတာပန်မဖြစ်ခဲ့ဘူးသို့မဟုတ်တဂါရဂံမဖြစ်ခဲ့ဘူးသို့မဟုတ်အနာဂံမဖြစ်ခဲ့ဘူးတဏှာကြီးကဆက်ရမယ်ဆိုရင်မိမ
ဒီလိုရှိရင်အဲ့ဒီမြမပြီမှာဒီမသိခင်မှာဒီဘဝမှာမိမိကဒီယုတ်တရားနန္တရားတွေအနိစ္စဒုက္ခအနတ္တသဘောကိုတေချာရှုပြီးတော့မှဘဝကိုအဆုံးသတ်နိုင်တဲ့ပုဂ္ဂိုလ်ဖြစ်လို့သံဃာလည်းဒီသံဃာတရားတွေကိုလည်းဝိပဿနာရှုနိုင်တယ်ဆိုရင်သံဃာလည်းခိုင်းနေမယ်ဆိုရင်တော့မြမပြီရောက်တဲ့အခါမှာဒီဝိပဿနာရှုခဲ့မှုတဲ့ဒီအာယုန်တွေကိုပြန်ရှုနိုင်လွယ်ကူနဲ့ရပါတယ် လေကုန်းနဲ့ရတဲ့ဘုကတို့ပြမပြီမှာပဲသောတာပန်တက္ကရာနဂါစသည်ဖြစ်နိုင်ပါတယ်တို့တော့ပိုပြီးသိမ့်ကျင်းသေးတာကတော့ဒီဘက်မှာသောတာပန်ဖြစ်သွားပြီသောတာပန်ဖြစ်တဲ့ပုဂ္ဂိုလ်ကဒီဇံကိုမလျော့ကြအောင်ထိန်းထားနိုင်လို့သေတိဒီကဏိကလာမှာဒီဇံကိုဝင်စားပြီးဘုရားကိုအဆုံးသတ်ခဲ့ရင်တော့ပြမပြီရောက်မယ်ရောက်ခဲ့ရင်တို့ပြမပြီမှာအဲ့ဒီဘုကကနေဒီလူပြိနတ်ပြိကိုဘယ်တော့မှပြန်မစင်း
ဒီကတော့အရင်တည်းတော့ကျတော့ဟောကတ္တဗျာဖျားရှင်လက်ထက်ကယဟန္တာတစ်ပါးပဲတဟကအမည်ရှိတဲ့ယဟန္တာတစ်ပါးပဲအနာဂမိမဉ္ဇဏ်ဘုညာတိသူကရောက်အထုတ်ခဲ့တယ်ဒါပေမဲ့သူကပရမဇံဘုံကိုရွေးချယ်လိုက်တဲ့အတွက်ပရမဇံဘုံမဟာဗျာမဘုံမှာသွားပြီးဗျာမကြီးဖြစ်တယ်ဒီနေ့အထိသူကရှိနေပါသေးတယ်เนาะဘုရားရှင်ကိုလာပြီးတရားဥဟောပွင့်ရန်တောင်းပါနဲ့ခတိကရအရင်တည်းတော့ကျတော့ဟောကတ္တဗျာ
ဟုတ်ပါတာအတင်းနေနဲ့ဟောလေတပြီးတော့ဒီထဲမှာကောင်းတဲ့ဟိုဟောလေဒီထဲမှာကောင်းတဲ့ခါကျရင်ပုစင်တုတ်တူလိုဟာမျိုးပေါ့လေတပြီးတော့ရွတ်ချင်တဲ့ဆန်ရာရှိပါတယ်ဗျာတပြီးတော့ထန်ကနိုင်ကြကြနေစနစ်မှန်မှန်နဲ့ဘယ်လိုများရွတ်တင်ပါတယ်လို့တပြီးတော့ပရိယကြီးစတတုတ်ကိုဖတ်ကြည့်တဲ့အခါမှာပုစင်တုတ်စတတုတ်ထဲမှာပါရာရဲ့ ပထမကိလနာတုတ်ဒုတိယကိလနာတုတ်တတိယကိလနာတုတ်ပြီးဆိုပြီးတော့ခါရရှိတော့အဲ့တော့ဘယ်ဟာကိုတပြီးတော့ရွတ်တက်မှာတဲ့ဗျာနှခုလုံးကောင်းပါတယ်နော်ပထမကိလနာတုတ်နဲ့ကောင်းတဲ့ဒုတိယကိလနာတုတ်နဲ့ကောင်းတဲ့ဒါပြီးလဲဘုန်းကြီးညွှန်နေကြတာတတိယကိလနာတုတ်ဖြစ်မယ်စုံတာမရှင်းစုံတာမထေကနေရမြတ်စွာဘုရားကိုရွတ်ပြတဲ့တုတ်တာအဲ့ဒီတုတ်တာနဲ့ကောင်းပါတယ်ဟိုပယကြီးမှလာတဲ့တု
ဒီကောင်းတဲ့တန်ကကြီးတွေအတွက်ရွတ်ပါတယ်ဗျာရွတ်တဲ့အခါမှာဟိုနေ့ကိုမေးပြီးတော့ပေါ့လေသူတို့မွေးမွေးနေမှာတပြီးတော့ကြိုးစားပြီးတော့ရွတ်ပေးတယ်ဟိုပေါ့နေမကောင်းတဲ့လူတွေကိုလည်းအကြောင်းကြားတယ်ပေါ့လေဒီအချိန်မှာငါတို့ရွတ်ပေးမယ်နေ့အတွက်သူတို့ဖြင့်ကင်ဆာဖြစ်တဲ့လူတွေပါဗျာအဲ့တော့တပြီးတော့ကပထမဖို့စဉ်တုတ်ကိုရွတ်တယ်
ပြီးတော့တတိယဒီလနာတုတ်ကိုဗန်းတင်နေရာမှာနာမည်ထည့်ပြီးရွတ်တာပေါ့ဗျာအဲ့ဒီလိုပဲယူရမှာဗျာအဲ့ဒီလိုယူလဲရပါတယ်သူဗန်းတင်တိုင်းမြတ်စွာဘုရားကိုအယုံယူပြီးရွတ်တယ်လို့ရွတ်ခံလဲရပါတယ်ဒါကတော့ကြိုက်တယ်လို့ယူလို့ရပါတယ်နာမည်ထည့်ယူလဲထည့်ယူလဲကောင်းပါတယ်ရပါတယ်အဲ့လိုယူပြီးတော့တတိယအဲ့လိုယူတဲ့အခါမှာတိလာယူပါတယ်နောက်ပြီးတော့တမနာသက္ကဝါလီတုဆိုပါနတ်ဂျမာရီက
ဒီလိုအဲ့လိုမျိုးအရှင်ဖျားရှက်သူ့တရားရဲ့ဒီထဲကဘောရပြီးတော့လို့အသိရလူတွေပေါ်နေနေထိုင်မကောင်းတဲ့လူရှင်အားတဲ့လူတွေကတတ်နိုင်ရယ်သွားပြီးတော့ပေါ်နေအိမ်ကရောက်သွားပြီးတော့ကျုပ်ပေးပြီးတော့နေမနာမကျန်ဖြစ်တဲ့လူတွေစိတ်အားချက်တန်ပြီးတော့ဖြစ်လာအောင်လို့ဖို့တော့တပြီးတော့ကြံရယ်ပေါ်နေကောင်းပါတယ်ကောင်းပါတယ်အရှင်ဖျားရှက်အဲ့လိုပေါ်ထန်ကနိုင်းတုံးရောက်တော့လုပ်နေပြီးပါပြီ
Dima dima, poni ugon di naran sini, dulu nanti cantik, kena mula. Dima. Kamu mana? Kamu mana? Kamu mana? Jangan lupa. Hari kamu, cina ini lo, kau nak dia ada kau boleh tu cuba nanti lihat itu berapa kau nak? Hari mana? Dunia. พญาเตียต่างกันอยู่ที่ราชเนี่ยแต่แม้ดูนะคริสเตียนที่นี่แหละเข้าใจหมดเถียงแล้วก็รู้สึกนี้ออนเทนเนี่ยนี่เป็นสบิโลดูว่าเต็มไปแล้วเนาะตัวพ่อนี่มันนี่ก็พอเรสรับชิวจังมาที่อาบยาโรชิวว่าไปชิวเดียวตัวบริษัทมุบะชิวเข้มเลยเนี่ยเข้ามาพอด้วยแล้วสุดท้ายกูรียาต้องหูเดียวยิ่งลุกขึ้นเลยไม่รู้ที่ไหน อะไรมาดูกับพ่อพี่เลยสิครับกับพี่ลูกอะไรพ่อพี่จะมาพ่อพี่กับพ่อยันเนี่ยพ่อพี่จะมาพ่อพี่กับพ่อยันเนี่ยพ่อพี่จะมาดูกับพี่ลูกดูอยู่อะไรก็ตัวต่อไปสนใจแต่พี่เราตั้งอะไรก็ตัวสงฆ์สงฆ์กับพี่เรียกเขาจะรู้บาลูดเลยสิครับอันนี้เนี่ยสุบังพี่เราเดียร์ที่เนี่ยเขามาดูนักวันนี้วงวิทย์เดียร์ที่เราอันนั้นเป็นสุดอันนั้นเป็นบาลูดที่สุดในเรื่องไม่รู้ตัวสิ่งนี้เนี่ยในเวลาที่เราที่ไหนเนี่ยที่เราพ่อหนุ่มไม่ได้ไปพ
Allah tu kan hodin ni lima dia hodin kelima ni dua rumah kat depan tiga dek di bawah. Tapi mana logo naga tu sendiri marga hodin lawa punya biasa lupa. Di pihak pura pada pihakan ni gua mulai tu lima tu kerana sri aja ni pihak bongno siro. Di bongno gua jibi tu sendiri cuci sahun ni. Malu dah le sebab di bongno gua dua lila lagi dia kama. Angkara malum yang liberation bukan? Angkara malum yang adu. ท่านเจนี่ล่ะเว้ยสรอกตัวติแล้วไอ้ไอเดียนี่เราดอกตัวยาเนี่ยที่เป็นเราตัวบ่มาไม่ได้ถ้าเป็นในโรงเรียนก็ได้บ่มาตัวติล่ะนี่ก็ตลอดเลยชื่อเสียงส่งทิ้งไปถ้าตัวอธิกรรมไอ้เงินเงินนี่หลุดเข้าได้กันมั้ยจะเล่าไปดูสิเลยที่เป็นจากกรรมกูตัวเลยชื่อชื่อมาเลยพวกนี้เดี๋ยวจะมาไม่กี่บ่เงินเงินนี่ก็ไปไม่หลุดชีวิตด้านนั้นหลุดหลุดเลยเด็กกันเลยที่กูไปที่กันนี่ก็ตัวอธิบายไปตัวคริสเตียนไปไม่หลุดที่ ที่ลิเบอเรชันสุราลักษณ์เลยไปยองจีบูชีระถ้าลิอัจฉริยะเจนิเรสุราลักษณ์บอกว่าตัวสิ่งที่มาอายุท่านเองแล้วจังตัวอจุบิดเดียดตัวบ่รู้ชีพไปคริยามชีพไปแม่ลูกตัวก็สิ่งนี้ของท่านเองชีพว่าเก่าเนี่ยถ้าเราพยายามเดินหน้าไปต้องมาปลุกเดินหน้าไปทำมาเพียวเนี่ยบุที่เราช่วยเหลือสิ่งนี้ก็เอเจนิโลเชนเลยคนละกับพิการะขึ้นยันตระหนี่เนี่ยสุดจะลองเลี้ยงเส้นเปล่าเลยที่ผมมาสิ่งนี้ยองดูท่านเองเลยถ้ากูดูพิบัติแต่เนี่ยที่กูดูเรียกเราอ
go for one job to go down my life. Hello, you power me, this me, I need a new system. You power me, I go over, I go down. Go to your gong die, go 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 에라가라, 본인 권위가 그래, 그리가라, 오랜다, 지고, 너? 그리가라, 오랜다가, 미바나 바가, 몇십만 년 편이래. 피아노, 소리바라, 룰레니아, 도, 메당키네. 다비멜, 도, 가르바, 피아싱고, 비둘로, 조이니래. 가르바, 피아싱가래, 도, 메당, 예니로. 도, 치묘대, 니네, 가르바, 피아싱가래, 도, 임마베, 조조비, 송사래. 이라, 도, 롱강가, 발루가래, 오, 오, 포대, 롱강.
ဒီတော့အဖို့တဲ့လုပ်ငန်းကိုသူကတစ်ဖက်ကပြလို့တော့ရှင်သွန်းခွာရတယ်။အိုးရေကြည့်အောင်မိဖို့ရတယ်။မိဘနှစ်ပါးနဲ့ဘုရားရှင်အတွက်ဆုံးချရတယ်။အဲဒီလုပ်တွေကနေ့စဉ်သူမှဖြစ်နေတယ်။ဒါပေမဲ့လို့သူကကြိုးစားအားတဲ့အချိန်လေးမှာသူကတ္တဗဗျာရှင်ထံတရားနာပြီးတရားတွေတိကျအားထုတ်ပါတယ်။အနာဂတ်မိမညာပုညာတိဆိုင်တယ်။ဆိုင်လိုက်တဲ့အချိန်ကကြတော့ဒီနေ့မှဒီမိမိရရှိထားတဲ့အနာဂတ်မိ
Punamuga, Gaba Viajin, Punamuga, throw a singing hello, Dilu Mamanaga, Jinida. Any groaning would be groaning, Luyo de Lutina. Taga drew a muniga than Pilita. Any Lubjani, the Gaza Gaba Viago, who was St. Hamish. No, so no, Sony Bala Lulingo, Yeni Nido, Pia, any Kadiga ordered the ground jago against your Viaji quarter. Kodavira Gajaroma, Imadian, Hakina, Gaba Viajinga Dugo. เตียหอไปบาเดดิหันตะวิญญาณเนี่ยยังไม่ปกติออกไปบาจังตะลองทองไม่มีย่อๆเนี่ยอะไรสัตว์ที่เป็นหอไปไล่ตัวไอ้มันดูตราเตียรีพี่ๆตะลองบางวยอย่างเสียงปิ๊ดไม่ปิ๊ดกันมาดูก็กริกะระเปล่าเลยแกไม่ตะลองดอกเตียรู้เตียเม็ดดิตีนี่พี่ตัวบาเพลโลเมงก็ตะลองบางวยออกไปเสียงไม่ปิ๊ดว่าตะเลยอ๋อไม่ตีได้แต่งั้นมาเม็ดๆๆมีบ่า 2 ပါးကိုငါပြုစုလုံကျွေးနေရတဲ့အတွက်ကြောင့်ငါသန္တရာဘောင်ရောက်ပြီးရှင်မပြုနိုင်ခြင်းဖြစ်တယ်ဆိုပြီးဒီလိုပြန်ပြောတယ်အဲ့ဒီထုံးလို့ပေါ့နော်မိဘဘဝဆိုတာကတော့မိဘတို့တံဝတရားရှိပါတယ်ပြုစုရမယ်အခင်းတဲ့တစ်ဖက်ကလည်းကိုယ်နိုင်ကြောင့်တရားအထုတ်ပေါ့ဟုတ်တယ်မလားကျောင်းကံဖျားသွားမှရလို့မဟုတ်ပါဘူးဒါအိမ်မှာလည်းအထုတ်လို့ရနိုင်ပါတယ်တော့ဒီလိုဘာလို့မှရှိတော့ကျွတ်တော့ဝင်သ
သမီးတွေကနေခံသွားတယ်အမျိုးသားကညခံသွားတယ်အိမ်မှာလည်းတို့ပြန်အထောက်ကြရပါဒါကြောင့်ဖြစ်နိုင်ပါတယ်နော်မိဘဘဝတို့ပြစ်ထားတာမကောင်းလားပေါ့ဟုတ်တယ်လားတောင်းဝတရားရှိနော်ဟုတ်ပြောလို့ရပါသေးလားဗျာပြီးတော့တွေ့ကြုံတူရှိပါသေးတယ်ဘာသာကြားဆိုတဲ့ဖတ်တယ်လို့တပြီးတော့ကားလော်တော့တက္ကစီမောင်းနေတာဟောတော့ဒီဆေးရုံတစ်ခုကနေဆေးရုံတစ်ခုကိုပြောင်းနေဂျပန်မတယောက်ရှိတယ်ဗျာအဲ့တော့ तू ကဘာဖြစ်နေလဲဆိုတော့ तू စိတ်တွေပူပြီးတော့ဟိုမိဖို့ကြောင့်မှချော်လဲတယ်လို့ပြောတယ်ချော်လဲပြီးတော့ तू ကဘယ်လိုဖြစ်သွားလဲခေါင်းထီသွားတယ်လို့ထင်တယ်ကျွန်တော် तू ပြောတာဆိုတာဒီအကုန်လုံးကောင်းနေကြီးပဲဗျာ तू က तू စိုးရိမ်နေရတယ် तू ပါဗျာအဲ့တော့တပြီးတော့တက္ကစီပေါ်မှာ तू ကို5မိနစ်မင်းကမှာတော့တပိတော်မှာတော့ technique ရှိတယ်လို့ just 5 minutes ဆိုပြီးတော့ဝင်နေထွက်လေပဲခြူခိုင်းတယ်ဆိုတော့ तू อ่ะဘုန်းကသူဒါတော့မှ तू อ่ะသူ့ရဲ့ပစ္စည်းကိုသူစိတ်မချအောင်အတင်းကြိုင်တာဟိုအောက်တွတ်ချတော့လည်းမရအောင်အဲ့ဒါ तू ဝင်နေထွက်လေတပိတော်ရည်ပြီးတော့ breathing in breathing out 1 breathing in breathing out 2 3 4 5 6 7တော့3 minutes လောက်ကြာတော့ဟောက်တန်ဖတ်လာတယ်ဟောဟောက်တန်ဖတ်လာပြီးတော့နောက်ကြတော့ဆင်းကိုရောက်သွားတဲ့အချိန်မှာအဲ့ဒီကရောက်ပြီဒီအဲနှိုးလိုက်ပါဗျာနှိုးတော့သူကပြောတော့သူနည်းနည်းလေးစိတ်ငြိမ်သွားပြီးတော့သူတက်တာရပါတယ်တပိတော့တော်တော်ကျေးဇူးတင်ပါတယ်ကျေးဇူးတင်တော့တပိတော့လည်းဟိုမေတ္တာပို့တဲ့အနေနဲ့သူဒီဆေးဟုံပေါ်တေကားတက်တက်တီတက်တက်တီတပိတော့မေတ္တာပို့တော့ကြည့်ပြီးတော့မေတ္တာပို့တော့သူကတကားဝင်ပြီးဝင်သွားနေလေးမှာတပိတော့ပြန်လှည့်ကြည့်သွားဟာတပိတော့လည်းကောင်းလေးညှိပြီးပြန်ပြောအဲ့တော့ဒီဟိုဒီ meditation ကတော်တော်လေးကိုဟို universal truth ဖြစ်တော်တဲ့အကြောင်းမလို့ဘေဘာသာမဆိုအတွက်အသုံးဝင်ပါတယ်တပိတော်လည်းလို့ပဲပြောပါတယ်ဘာသာဘာသာဗုဒ္ဓဘာသာဝင်ဖြစ်စရာမလိုဘူး test လုပ်လို့ရပါတယ်ဘုရားဟောထားပါတယ်တပိတော်အမြဲတော့ပူရီတော့တရားထိုင်မှုတော့တပိတော်တိုက်တွန်းနေပါတယ်တပိတော်ကိုယ်လည်းကြိုးစားပါပါဗျာအရှင်ပြောင်းမပြောဘူးအရှင်ဒီပါအဲ့ဒါပြီးပြောပါမယ်နောက်တစ်ခုဒီအရှင်ပြောင်းလည်းကြိုးစားတင်ပါတယ်ခုလိုလားသင်ကြားပေးရတဲ့နောက်ပြီးတော့တပိတော်ကမှတပိတော်မှားခဲ့လို့ရှိရင်မေးတာဆန်းတာတပိတော်နေတိုင်းမေးခဲ့ပါတယ်တကယ်လို့မေးရမလားမာရင်ရှိခဲ့ပြီးတော့ရှင်ပြားကိုတကယ်လို့ဟိုညင်းပန်းတယ်လို့ဖြစ်နေပဲခွက်လို့ပါဗျာနည်းတော်ပြီတော်ပြီတော်တင်ပေးတယ်ဒီဆရာတော်တွေလည်းအများအောင်မိပါတယ်ခုဆရာတော်ကောတိတာဆရာတော်နိမိတာဆရာတော်ဥသောတာဦးအာတန်ပြီကြောင်ဆရာတွေရောနောက်တခါဟိုဟမပြားဆရာတော်တွေရောဒီမှာလာပြီးတင်ပြတာအကုန်ကောင်းရပါအဲသူတို့လည်းဒီနေရာမှာတပြီတော့ဟိုကျေးဇူးတင်ဂုံပြုတ်ပြီးမှတ်တမ်းတင်လို့ပါတယ်ကျေးဇူးအများကြီးတင်ပါဗျာရပါတယ်ကဲမင်း